ပိမ့်မကျန်းစုမြို့နယ်ရှိကျုံးနေတို့ခရီးသည်တင်အမြန်ရည်ရင်တွင်အရှုံးခံပြေဆွဲပေးနေပြီးလှေအမျိုးစုရနာထားရလို့သိရပါတယ်။တနင်္လာနေ့တိုင်းဒေသကြီးပိမ့်မြို့မှကျန်းစုမြို့နယ်ကျုံးပေါ်ရှိကျေးရွာမြို့တို့ခရီးသည်တင်ပြေဆွဲနေတဲ့အမြန်ရည်ရင်လိုင်းမြောင်းမှာလောင်စာစီကြီးမြင့်လာတဲ့အတွက်အရှုံးနေရင်ဆိုင်နေရကြောင်းသိရပါတယ်။ကျွန်တော်တို့အမြန်ရည်ရင်တွင်အနေနဲ့ ပိမျိုးမှကျန်းစုမျိုးကိုခရီးသည်တအူကျပ်လေးထောင်ကျပ်ပေးရှိပါတယ်။အရှင်ကတအူးကိုလေးထောင်ကျော်ယူတာမှအခီးစဉ်အသွားအပြန်တစ်ခေါက်ကိုဆက်သိမ်းအရှုံးပေါ်နေတဲ့အမြန်ရင်ရေလုပ်ငန်းရှင်တအူးကပြောကြားပါတယ်။ပိမျိုးနဲ့ကျန်းစုမျိုးတို့ရေလန်းတစ်ခုရဲနဲ့သွားလာနိုင်ပြီးအစိုးရဝန်ထမ်းတွေလုပ်ငန်းကိစ္စနဲ့သွားလာနေတဲ့သူတွေဒေသခံတွေဟာရေလန်းခီးကိုပဲအားထားနေရကြောင်းသိရပါတယ်။ ကျွန်တော်တို့ဒီထက်ဈေးပိုယူလို့မလွယ်တော့ဘူး။အသားတရက်အပြန်တရက်ပြေးဆွဲတဲ့အခါမှာခရီးသည်250ခန်းကပုံမှန်စီးနေပါတယ်။အခုဒီဆယ်တက်ပြီးပေါင်ကိုခုနှစ်သိန်းကျော်နေပြီ။ကျွန်တော်တို့ကအခုဘယ်လိုလုပ်နေရလဲဆိုတော့ဘိန်းနဲ့ကျွန်းစုမျိုးကိုအမြတ်နှုံးနဲ့မောင်းရင်40-50မိနစ်နဲ့ရောက်တယ်။စီစားနှုံးများတယ်။ဒါကြောင့်စီစားနှုံးတက်တာဖို့တနအိဂွဲကြာခုံမောင်းရပါတယ်။ ဖိန်းနဲ့ကျွန်းစုကိုလက်ရှိအမြန်ရည်ရည်နှက်စင်းနဲ့ပြေးဆွဲနေပါတယ်လို့အမြန်ရည်ရည်လုပ်ငန်းရှင်တို့ကဆက်ပြောပါတယ်။ဒါပြင်ပင်လယ်အတွင်းရှိပုံမှန်ဝေးကွာနေသောကျွန်းများတို့ပြေးဆွဲနေတဲ့အမြန်ရည်ရည်များအနေဖြင့်လည်းယခုနုံနာအတိုင်းအရှုံးပေါ်နေတဲ့အတွက်အမြန်ရည်ရည်အများစုမှာရက်နာလာကြကြောင်းသိရပါတယ်။ ခရီးဝဲတဲ့ကျွန်းတွေကိုပို့တဲ့အမြန်ရည်ရည်လိုင်းတွေအနေနဲ့ဘိမ့်မရေကန်တောင်ကျင်းဟွာကိုတအူးလျင်ကျက်တောင်ဘိမ့်မကံမော်ကျင်းဟွာကိုလူတအူးလျင်ကျက်တောင်ဈေးရှိပါတယ်။တချို့လဲရှုံးပေမဲ့တောင်းခံပြီးပြေးဆွဲပေးနေတဲ့ ဘိမ့်မျိုးကနေကျွန်းစုမျိုးနဲ့အတွင်းမှာရှိတဲ့ကျွန်းတွေကိုပြေးဆွဲပေးနေတဲ့အမြန်ရင်ရင်လိုင်း၅လိုင်းရှိတဲ့အမြန်ရင်ရင်က30ရက်ရှိပါတယ်။လက်ရှိအနေထားမှာ30ရက်နာထားရပြီလို့တနင်္လာနေ့တိုင်းဒေသကြီး သင်္ဘောပိုင်ရှင်များအသင်းအတွင်မှဥစွာထုံးမပြောကြားခဲ့ပါရီ။လာမယ့်စက်တင်ဘာလအတွင်းအသင်းအနေဖြင့်တနင်္လာနေ့တိုင်းဒေသကြီးသင်္ဘောပိုင်ရှင်များအသင်းအစည်းအဝေးလုံးမီဖြစ်ပြီးဈေးနှုန်းပြင်ဆင်သတ်မှတ်ရန်သို့မဟုတ်လုပ်ငန်းရပ်ဆိုင်ရန်ဆွေးနွေးရမည်ဖြစ်ကြောင်းသိရပါရီ။ဘိတ်ကျုံစုအတွင်နေထိုင်တဲ့ဒေသခံများအနေဖြင့် ကောင်းလင်ငယ်များကိုကွန်ပျူတာတည်ယူတင်ဖို့ရာတွင်အားထားနိုင်တော်လဲလူလိုက်ပါစီးနှင်းခွင့်မရှိတဲ့အတွက်အမြန်ရင်များကိုသာအားထားနေရကြောင်းတည်ယူပို့ဆောင်စရိတ်ကြီးမြင့်လာခြင်းပြေးဆွေးနေတဲ့အမြန်ရင်နယ်ပတ်လာခြင်းတို့ကြောင့်အခက်အခဲများဖြစ်ပေါ်လာနေကြောင်းသိရပါရီ။